ကဘာအေးစီဒီဝင်ထဲမှာတင်မြှောက်နေတဲ့တမိုင်းတံပိုးအမွေနှစ်များစွာကြောင်ပြောခြင်းနဲ့ဗျာစရတ်တန်ခါရနာတင်ပွဲဟာ1950လေးမိကနေ1959လတိလုပ်ခဲ့တာပါအဲ့ဒီမှာမြန်မာပြည်သူကားတွေနဲ့ကမ္ဘာကျော်အမေရိကန်ပြည်သူကားပညာရှင်ဖက်ချမင်ပေါ့တူရဲ့လက်ရအဆောင်တွေနဲ့လန်စကိတ်တို့ဟာပြည်သူကားလက်ရတံပိုးတမိုင်းတံပိုးကြီးမှာပါတယ်မသိနားမလည်မှုတွေနဲ့ကိုထင်းရပြင်ဆင်မှုတွေကြောင့်တံပိုးမ
ဒီနေ့ကျွန်တော်တို့ရဲ့ UNESCO ရဲ့ modern heritage ဖြစ်လက်သတ်မှတ်ဖို့ထိုက်တန်တဲ့နေရာပါအခုဖော်ပြမယ့်ဗီဒီယိုမှာတင်ဆက်ပေးလိုက်ရပါတယ်ဒါကတော့ကဘာအေးစီဒီဝင်အတွင်းကတန်ခါဆေးရုံပါတစ်ပင်အလားနဲ့အဆောက်အအုံအလောက်ကိုဖုံးထားတာပါနောက်တစ်ခုကတော့ပဋိကတ်တိုက်ပါဒါကတော့ရေမထွက်တော့တဲ့ပန်းတိုင်ကြီးပါရေပန်းတိုင်ပေါ့ ထလာလိုက်တဲ့မြင်းကျက်နဲ့ပန်းစန်းတွေပြားကြီးကြပါအောင်ဒါကတော့ကဘာအေးစီဒီအတွင်းကပြထိုက်ပါပြလိုက်တဲ့မှာရှေးအုပ်ခွက်ဖျားလေးလည်းရှိပါတယ်1960ခုနှစ်များစီကခေတ်ရှိပြီးတဲ့စာသင်ခန်းမှာပါခုထိအကောင်းတန်းရှိသေးတယ်ဗျနောက်တစ်ခုကမဟာပတနာလှိုင်ကူဟာပထမတန်ခါရနာတင်တဲ့အိန္ဒိယကတတ္တပါဏိကူပုံစံစောက်ခဲ့တာပါတောတောင်တပ်ပင်နေတဲ့ငင်းကျက်နဲ့လှိုင်ကူပါအခုတော့တန်ရှင်းရေးတွေလုပ်လ
mengkong pihu kau madle. Tajau, mateng deh mabiu bintai no, alagap pih tua balai me. Tamaing tembule pihsi tua balai me. Mati nama le muri ne kothing ya pihsi muri jau tembule mio yo tua aw, teng deh mulu a balai. Kebayi, siri wenau. Nyamalengaya pertama uzong jijau pih deh unuga. Sate biro, umian capen naya kena pihbarai. Kebayi si diwo tege biro unuha, sedah tengaya na tengkera ba. Unu no bai, pe gongsong kama tengaya na tembuade menonenoda, kuthati bepihbarai.